ဒီရလုံးမင်္ဂလာပါရှင်သမီးအခုနေမှာကျွန်ညာလေးလိုက်ရိုက်တာဖြစ်ပါတယ်အာသမီးဒီကျွန်ညာမတိုင်ခင်မှာရှိမှာရိုက်ထားတဲ့ဆိုလာကျွန်ညာကုမ္ပဏီတစ်ခုကဒီတထေးတယောက်ကပေါ့နော်သမီးတို့နေဘက်မှာစောင်းအောင်ဆိုပြီးတော့မုံနေလာပို့ထားပါတယ်အာအဲ့မုံနေကိုသမီးနေနဲ့ပြန်လဲလှူရမ်းมาဖြစ်ပါတယ်အာဘာမုံနေလဲဆိုတာလိုက်ကြည့်ရင်လည်းဘသူတွေကိုလှူမလဲဆိုတာလိုက်ကြည့်ပြီးအောင်နော်လိုက်ခဲ့နော်အရင်ဆုံးကတော့ရွာထဲမှာရှိတဲ့တက်ကြီးရွယ်ဦးတွေအရင်တွေ့မယ်ပေါ့နော်အဲရွာထဲမှာနေမကောင်းတဲ့လူတွေအဲကျမကြီးနဲ့ပတ်သက်ပြီးတော့တိတ်မကောင်းနိုင်တဲ့လူတွေအရင်တွေ့မယ်ပေါ့နော်အော်ဇက်ကမိုက်တယ်ဘာကြီးကြည့်လားကြီးငန်းပြတ်ပါဦးမလို့ဘာပြတ်မှာပေါ့နောက်နေ့ပြတ်မှာပေါ့ဘာကြီးရတယ်ဒါဘာကြီးအရင်ထိုင်လာဘာကြီးကိုအရင်ကြော်အောင်မယ်သမီးကဘာကြီးစားအောင်ဆိုပြီးတော့ကြက်ဥမောက်ဟုတ်ပြီအဲ့ဒါဘယ်မှာစားမလဲလို့ဦးနန်းနေနေကြည့်ရမယ်ဒီလေစနေပြပါသေးပါကြီးဘာကြီးဒါကျမ်းမာကြီးခူးဆိုင်နော်ဘာကြီးကကျမ်းမာမသမီးစကားတွေကြည့်လို့ရမှာစကားကြီးရပြီလားအော်ရိုက်မှာနောက်ထပ်စကားတွေပြောထားတာအများကြီးပဲရိုက်မှာဘူးလားမင်းညာကြီးကိုမင်းညာတော်တော်ကျန်းအာဟာလာကျန်းလားဘာတားဦးတဲ့သင်တော်တော်ကြီးအော်မင်းညာပြမယ်ပြမယ်ဒီတကကျတော့အမေကြီးအမေကြီးအဘက်ရွယ်ငယ်ငယ်ရွယ်ရွယ်လေးတွေကြီးတယ်အမေကြီးကအသက်ကြီးနေတာသိလားသိတယ်ဥပုပ်တီတင်းနဲ့မြဲတော့လူကကိုပေးကန်းသွန်ကျဲခဲ့တော့ခုဒီဘဝကိုအမေကြီးကိုပေးကန်းသွန်ကျဲမယ်သူရှိတာဟုတ်တယ်အဲ့ဒါမို့လို့ရှိရင်မရှိဘူးဟုတ်တယ်မေကိုဘက်ဘဝကအမေကြီးကဥပုပ်တီလေးမြဲခဲ့တယ်လူကကိုပေးကန်းသွန်ကျဲခဲ့တယ်မကောင်းတာကိုစားတယ်ကောင်းတာကိုပေးပြီးအဲ့ဒီကုစုတွေကအမေကြီးကပြေဆုံးတာသဘောပေါက်အောင်ပြောပြတာနော်ပေါက်တယ်မင်းအမေကြီးကနော်ဟုတ်ငါပြောလို့အများကြီးမှန်လူနဲ့လူတို့လူဟိုလမ်းတွေတို့စုံစုံပြပြနဲ့သူတို့မြင်ရတာမတက်တိုင်းကိုကမထောင်ဝင်တတ်နိုင်900ပဲမြတ်သူဟုတ်ကုစုတို့ခဲ့200ကုစုတို့ခဲ့အဲ့ဒီကုစုကဟုတ်ပြီ200လေးအမေကြီးတို့ကလေးမာရီယာငွေကြီးညာကုစုတို့ဟာဖိုက်ပြေးသွားတယ်မုံလေးဝယ်စားတာနော်အဲ့ဒီကုစုတွေကညီကိုပြန်လာမှာသဘောပေါက်အောင်လို့ပြောပြကအမေကြီးကနော်အမေကြီးကဟိုနာတော့ကဈေးကနောင်ခေါင်းမော်ရွက်နေလူ哦လူမင်းအဲ့ပခံလေးယူခဲ့ပါဟိုလည်းဖိုက်ကြီးပွဲလေးမုံလေးတည်းနေပါရပါတယ်အဲ့ဟိုရပါတယ်မနှုတ်နဲ့ယူခဲ့ယူခဲ့ကိုတန်းနိုင်တာဒီမြောက်သုံးမြောက်ကိုတန်းနိုင်တာဒီနဲ့အဲ့ဒီကုစုကအများကြီးရတယ်ဟုတ်တယ်မအမေကြီးကိုပဲဘုရားကကုစုကံကောင်းလို့ဒီပဲဘုရားကျွေးမဲ့သူငွေမဲ့သူပေါ်တာဒါပေါ့မင်းမင်းမင်းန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 င်းကျမကြီးကကောင်းလားအခုကောင်းတော့ကောင်းကတော့မှန်နော်ကျမ်းမာပါစေချမ်းသာပါစေ။ဟော။ဦးနီယာသုံးအောင်ပြတတ်တာ။ဟော။အော်တယောက်နဲ့တယောက်လှည့်ချနေတယ်လုံးဝ။ရပါလေအကြီးရဲ့အကြီးကစုလို့ချင်းလို့လာတာမဟုတ်နင်းရောကောင်းလား။အမ်။ဘလို့ကောင်းတာတော့။မာသာသာအဲအဲ့လိုပဲ။မာကာကာဆိုတာဘလို့ဘလို့ပြောမယ်။ကျမ်းမာကြီးအဆင်ချောတယ်ဟုတ်လား။ဟင်းယောက်ျားနဲ့ရောအဆင်ပြေလား။မပြေဘူးလေဘလို့ပြေလို့တော့ဘလို့ပြေလို့တော့မကကမကကဆိုတာအဲ့လူမကောင်းလို့လေဟုတ်တယ်နော်ဟုတ်လားမကောင်းဇဘောတော့ပြလိုက်လေမကကလေနော်အမကောင်းတော့ဆက်ကြည့်မနေနဲ့ဇဘောတွေပါချပြလိုက်နော်သားတွေရောပတ်စံပို့ရလားပို့လားဘလို့ပို့တော့ဟိုမကကနေပြားနေတယ်ဘုံများပါသေးတယ်ပြည့်ပြည့်ပါသေးတယ်ဖြူဖြူထေးဖြူဖြူထွေးငင်းပါလေเนี่ยโมย้ายชินนี่ล่ะบาบิโลတော့มุกแกก็หลุดซ้าชินโหบ่ฮ่าผมยาตะนักอ่ะไอ้เนี่ยดิซ้าไม่รู้ล่ะไอ้ไอ้เนี่ยอ่ะไม่ซ้าอูยงายีอ่ะมะแนกอูเรตัดนี่โหลทายอ้อยีโมกกระออกมั้ยทายอ้อฮอดๆๆๆล่ะมาเนี่ยๆลงซอกๆเนี่ยไงๆนูอ่ะลงซอกๆเนี่ยดิจี้တော့ปะปะอีล่ะไม่จี้จี้ก็ปะปะอีไอ้ยีนะครับอะมาเนี่ยไอ้ยีมวยอ่ะบามวยအမွေပြည့်စည်ရပါမလို့လေ။ဒါရ
ကျမ်းမှာပါဒီချမ်းသာရေးပုံစံကလည်းကြားရတယ်ပုံမြင်ပါဒီအစ်စ်နဲ့တစ်စ်နဲ့တုတ်တက်အောင်နေတဲ့ပုံကိုဖြစ်ပါသေးတယ်။ညာတော့လူကြီးတွေတင်လို့လှူတာတော့မဟုတ်ဘူးပေါ့နော်။နေကလေးလေးတွေရောဒီနေအေးအေးတိုက်တယ်ပေါ့နော်။အေးအေးတိုက်တယ်နေဘက်မှာကျတော့ငိုရည်လိုတာပြောတာ။ပူလောင်နေတယ်။နေရထိုင်ရတာ။နေရဆူဆူဟော့တယ်။ ပါပြီလူပြီးပြီလားပေါ့မယ်ဘဲတော့လားသမီး